ဒီမခုတော့ပလအမကမရလာခိပလိုတိဖာပတ်ဖူဂီဖူဂီမတိနေကပေါ်တော့ချဘဆူကေတီအယ်လေးရလကတာဂီကေတီအယ်လေးစီဝဒနီလားဖပကူလာစက်တီဘခီလူသာနီကေတီအယ်လေးကမေဒိုသရီလာချဒီမခုတော့ပလအမတကမလတော့အပတူတကမစီတဖာဖပကူလာအတူဘတချီသာနီနေခိပလကူဒါခဲလေးလေးရေသင်ရပါလေကေတီအယ်လေးပဘမ္ဘာဒါဦးနီလားဒီမခုတော့ပတူဘတကမခဲလေးရေဂိုင်ကပတူဝဒတကမလော်လတဒုခါပူတလာဂီကေတီအယ်လေးကမေဒိုသရီလာချအသရီကူလော်လီသခုဆတ်လို
ဒီကမလာတပ်ပါဖလာဝဒါဆိုနေညနေဝစီမှုစီကတပလူဒဘလော့ကလိုလတပတ်ဆပါကတော့ခေခေကာဝဒါပါသွားပေါ်ချောဝဒါခေခေဆိုကိုပတူသမီးသမုံမှာဒေါ်ဒါကမလာဝဒါကြီးတင်ရပါနေလားဒီနေ့ဆိုဒီဝစီတပ်ဆက်တဲ့ဝဒါဆိုနေဘာပတူတကမလာအခေပလိုစီတပိုင်ဘာဖူးကြီးတဖူးကြီးမြင့်တီတော့ကပေါ့ဆရာဒါပါဆိုခေတလီလောက်ကစားကြီးခေတလီတမညာဒီရနောက်ဒါဒီယခိုးစကုဒုဆူဆပုကလစီဘာစီကဝဲကညောက်ကလေးလိုဒီနေလ